တနေ့မင်းရဲ့ဘဝထဲမှာငါမရှိတော့ရင်ငါမင်းပေါ်ကောင်းခဲ့တာတွေငါရဲ့တည်ယူတည်မှုတွေကောင်းမာတာတွေငါနားလဲခွင့်လွှတ်ပေးခဲ့တာတွေငါဂေးဆိုင်ပေးခဲ့တာတွေငါကလေးတယောက်လိုပြောနေတဲ့အယူစကားတွေဝမ်းနေတဲ့အချိန်စီးကြတဲ့အမျက်ရည်စက်တွေတပြင်းနေချပြီးပြောတတ်တဲ့စကားတွေကိုမင်းတတိယပေးပါကောင်းကိုမောလိုက်ရင်မကောင်းရင်ကောင်းလို့လိုက်ရင်မြခင်းစိမ်းအသက်ရှူနေတဲ့လေတူဒါတွေအားလုံးတူနေရင်ငါမင်းကိုခံစားပြီးတတိယနေလို့ပါဒီနေ့မင်းရဲ့အတွေ့တဲ့ငါမရှိတော့ဘူးဆိုရင်ငါဘာကြိုက်တယ်ငါဘာကိုမကြိုက်ဘူးဘာကိုသဘောကျတယ်ဘာကိုကြည်နူးတတ်တယ်ဘာတွေကိုနာကျင်တတ်လဲဆိုတာမမေ့ပါနဲ့မင်းနဲ့ပတ်သက်တဲ့အတိတ်တွေအားလုံးမင်းအကျင့်မင်းရဲ့ပျော်ရွှင်မှုဝမ်းနည်းမှုတွေမင်းနှစ်သက်တာတွေမင်းမနှစ်သက်တာတွေမင်းစိတ်ရှုပ်တာတွေအားလုံးကိုငါရင်မှာကပီးထိုးထားခဲ့တယ်အချစ်ဆိုတဲ့အရာမှာညီမျှတယ်ဆိုတဲ့အရာမရှိသလိုငါဘယ်လောက်ထိပြည့်စက်နေရတယ်ဆိုတာကိုငါမတိုင်းထားပါဘူးဘာလို့လဲဆိုအပျော်ရွှင်ဆုံးပျော်ရွှင်မှုကိုမင်းကိုပေးထားပြီးသားဖြစ်နေလို့ပါတနေ့မင်းဘဝတွေကငါပျောက်ကွယ်သွားခဲ့ရင်ငါနဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးကိုမင်းမိလိုက်ပါမင်းစိတ်ထိခိုက်မှဆိုလို့ပါမင်းဝမ်းနေသွားမှဆိုလို့မင်းတတိယနေဦးမှဆိုလို့ဒါတွေကမင်းကိုချစ်ခဲ့လို့မင်းငါ့ကိုချစ်ခဲ့လို့မဟုတ်ပါဘူးငါနဲ့ပတ်သက်တာတွေကကျင့်တစ်ခုလိုဖြစ်သွားတဲ့ငါရဲ့ဖိုးငါရဲ့မင်းငါရဲ့အားကိုးမှုငါရဲ့ချစ်ငါရဲ့နားလည်မှုတွေပါပဲဒီတယောက်ရဲ့ဘဝမှာနောက်တစ်ယောက်ရှိနေတယ်ဆိုတဲ့အသိရအဲ့ဒီတယောက်ကိုကြက်ကြက်မကြက်ကြက်ကြောက်ွယ်သွားရင်အနေနဲ့အများတို့စိတ်ထိခိုက်ကြမှာပဲဒီနေ့မင်းရဲ့အနာဂတ်မှာငါမရှိတော့ဘူးဆိုရင်စိတ်တက်မကြက်ခိုင်းနဲ့ငါဒီလောကကိုရင်ဆိုင်ရတဲ့အခါဘာတွေဖြစ်လာမှာလဲမင်းကတော့မင်းပါပဲငါတောက်တနေရာကနေဝန်းနေပူဆွေးနေတာကိုမင်းမြင်နိုင်ပါမလား